မင်္ဂလာပါခင်ဗျာရှင်ဝင်ခစ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။လာရှုံမြို့မှာလူသတ်မှုဓမြမှုပြန်ပေးမှုခိုးမှုတွေကိုကျူးလွန်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီဘက်ကမန်မန်ပြည်သူ့စစ်အဖွဲ့ဝင်တဦးပါဝင်၄ဦးကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကနေသေဒဏ်ချမှတ်ခဲ့တယ်ဆိုပါလေ။ရွှေဘုံမြို့နယ်မှာဒေသခံပြည်သူတွေကိုလူသားတိုင်းလုပ်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေမိုင်းဆွဲတိုက်ခိုက်မှုအပြင်လက်နက်ငယ်တွေနဲ့ပါပစ်ခတ်တိုက်ခိုက်ရမှာအကြမ်းဖက်စစ်ကောင်စီတပ်သား၄ဦးသေသွားတယ်လို့စစ်ကြောင်းပြန်ဆုတ်ပြီးထွက်ပြေးသွားကြတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြပါမယ်အခုပြန်သွားတင်ဆက်ပေးခြင်းသတင်းကတော့ရှမ်းပြည်နယ်လာရှုံမြို့မှာလူသတ်မှုဓမြမှုပြန်ပေးမှုခိုးမှုတွေကိုကျူးလွန်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီဘက်ကမန်မန်ပြည်သူ့စစ်အဖွဲ့ဝင်တဦးအပါအဝင်၄ဦးကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကနေသေဒဏ်ချမှတ်ခဲ့တယ်လို့နယ်မြေကန်သတင်းရင်းမြစ်ဖြစ်တဲ့ The Gogan C ကနေသိရပါတယ်။မေလ၁ရက်နေ့မနက်9:00ဝန်းကျင်လောက်ကရှမ်းပြည်နယ်အထူးဒေသတစ်အုပ်ချုပ်ရေးအဖွဲ့ယာယီတရားရုံးကနေစီရင်ချက်ချခြင်းဆိုင်ရာအစည်းအဝေးကိုမူပန်ခိုင်တနေရာမှာကျင်းပပြုလုပ်ပြီးသေဒဏ်ချမှတ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲဒီလိုသေဒဏ်ချမှတ်ခံရသူ၄ဦးဟာအကြမ်းဖက်စစ်ကောင်စီဘက်ကပြည်သူ့စစ်အဖွဲ့ဝင်တဦးပါဝင်ထွက်ပြေးတိမ်းရှောင်နေတဲ့တရားခံပြေးတွေဖြစ်တယ်လို့သူတို့ဟာလူရမှုပြန်မိန်ဆွဲမှုလူသတ်မှုစတဲ့အမှုပေါင်း25မှုကိုကျွလွန်ခဲ့တယ်ဆိုပါတယ်။ဒါအပြင်အဲ့ဒီတရားခံတွေဟာမော်တော်ယာဉ်တွေဖြစ်တဲ့ Crown 5Z, VO 10Z, Lexus 10Z, Toyota 10Z, Land Cruiser 10Z ပါဝင်တရုတ်ငွေနဲ့မြန်မာငွေသန်းနဲ့ချီပြီးလိန်လဲလူရဓမြတိုက်ပြန်မိန်ဆွဲခိုးယူမှုတွေကိုကျွလွန်ထားတဲ့သူတွေဖြစ်တယ်လို့သိရပါတယ်။အဲ့ဒီလိုပြစ်မှုကျွလွန်ထားတဲ့အကြမ်းဖက်စစ်ကောင်စီဘက်ကမူပန်ပြည်သူ့စစ်တပ်ဦးပါဝင်၄ဦးကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကနေသေဒဏ်ချမှတ်ခဲ့တယ်လို့အဲ့ဒီတရားခံတွေပြစ်မှုကျူးလွန်ပြီးရယူခဲ့တဲ့ပစ္စည်းတွေကိုလည်းပြည်သူပိုင်းအဖြစ်သိမ်းဆည်းသွားမှာဖြစ်တယ်လို့ The Gogan ကနေထုတ်ပြန်ထားပါတယ်ခင်ဗျဒီတစ်ခါတင်းသာရီတိုင်းကသတင်းကိုကြည့်အောင်ပါတင်းသာရီတိုင်းဘုတ်ပြင်းမြို့နယ်ပြည်ကြီးမန်တိုင်းမြို့ကအကြမ်းဖက်စစ်ကောင်စီရဲ့စစ်ဘက်ရဲရလုံခြုံရေးအဖွဲ့ဆရာဖရုံးနဲ့ပြူစောတီကောင်းဆောင်ရက်ကွက်အုပ်ချုပ်ရေးမှုရဲ့နေအိမ်တွေကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကနေဝင်ရောက်စီးနှင်းတိုက်ခိုက်ရာမှာစစ်တပ်တရင်ပေကျွယ်တန်းဆိုသူသေသွားသလိုတနတ်တလက်ကိုပါသိမ်းစီရရှိခဲ့တယ်လို့ကော်တောင်းခရိုင်တရင်တစ်စီကနေသိရပါတယ်။မေလ၂ရက်နေ့ကပြည်ကြီးမန်တိုင်းမြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ဆရာဖရုံးကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကနေဝင်ရောက်တိုက်ခိုက်ရာမှာအဲဒီဆရာဖရုံးတွင်မှာရှိတဲ့ပြူစောတီအဖွဲ့နဲ့ထိတွေ့တိုက်ပွဲဖြစ်ပြီးစစ်တပ်တရင်ပေကျွယ်တန်းဆိုသူသေသွားတယ်ဆိုပါတယ်။ဒါအပြင်ပြည်ကြီးမန်လိုင်းမြို့ကပြူစောတီကောင်းဆောင်ရက်ကွက်အုပ်ချုပ်ရေးမှုထေဝင်းဆိုသူရဲ့နေအိမ်ကိုပါဝင်ရောက်စီးနှင်ရမှာအဲ့ဒီအုပ်ကြီးထေဝင်းဆိုသူဟာထွက်ပြေးလွတ်မြောက်သွားပြီးသူ့ရဲ့နေအိမ်အတွင်းကကိုလုံးကြီးခောက်ချိုးတနက်တလက်နဲ့ကြည်စံအချုပ်ကိုပါသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုစီးနှင်းတိုက်ခိုက်မှုတွေကိုတော့ပြည်သူ့ကာကွယ်တပ်မတော်ကော်တောင်းခရိုင်အမှတ်1တပ်ရင်းနဲ့ Flying Star ဗုံးပြင်းပကပပူပေါင်းအဖွဲ့တွေကနေတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျ။အခုတခါစကိုင်းတိုင်းကသတင်းအနေနဲ့စကိုင်းတိုင်းရွှေဘုံမြို့မှာဒေသခံပြည်သူတွေကိုလူသားတိုင်းလုပ်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေမိုင်းဆွဲတိုက်ခိုက်မှုအပြင်လက်နက်ငယ်တွေနဲ့ပါပစ်ခတ်တိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီဘက်က၄ဦးသေသွားတယ် Black Wolf Army အဖွဲ့စီကနေသိရပါတယ်မေလ3ရက်နေ့ကရွှေဘုံမြို့ကနေထွက်လာတဲ့45ဦးဝင်းကျင်ပါအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းဟာဒေသခံပြည်သူတွေကိုလူသားတိုင်းဖြစ်ဖမ်းဆီးပြီးစစ်ကြောင်းထွက်လာပြီးတဲ့နောက်အုံပေါက်ကျေးရွာအရောက်မှာလူသားတိုင်းတွေကိုထားခဲ့ပြီးဆက်ထွက်လာတော့မှ Black Wolf Army နဲ့ Who Am I Army ပူးပေါင်းတပ်ဖွဲ့တွေကနေမိုင်းဆွဲတိုက်ခိုက်မှုအပြင်40မမတွေလက်နက်ငယ်တွေနဲ့ပါပစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲဒီမှာနှစ်ဖက်အပြန်လန်းတိုက်ပွဲဖြစ်ပြီးအကြမ်းဖက်စစ်ကောင်စီဘက်က4ဦးသေသွားတဲ့အပြင်3ဦးဒဏ်ရာရသွားတယ်လို့အဲဒီကသေသွားတဲ့မသားအလောင်းတွေနဲ့ဒဏ်ရာရတဲ့သူတို့တပ်သားတွေကိုထမ်းပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားတွေဟာနောက်ပြန်ဆုတ်ထွက်ပြေးသွားကြတယ်လို့ Black Wolf Army အဖွဲ့စီကနေသိရပါတယ်။အဲ့ဒီလိုစုတ်ခွာထွက်ပြေးသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေထပ်ပြီးတော့ဒရုန်းနဲ့မုံတိချတိုက်ခိုက်ရမှာအကြမ်းဖက်စစ်ကောင်စီတပ်သားတွေဟာလမ်းမှာတွေ့တဲ့ပြည်သူပိုင်းကားတွေကိုလူရက်ချော်ဆွဲပြီးရွှေဘုံမြို့ကိုပြန်ပြေးသွားကြတယ်လို့ Black Wolf Army အဖွဲ့စီကနေသိရပါတယ်ခင်ဗျဒီတစ်ခါစကိုင်းမုံရွာလမ်းမိုင်းမှာဒီကနေ့မေလ၄ရက်နေ့မနက်ပိုင်းကအကြမ်းဖက်စစ်ကောင်စီတပ်ရင်တန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေနှစ်ကြိမ်မိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ PKDF MMU အဖွဲ့ရဲ့တာဝန်ရှိသူဗိုလ်အေဂျင့်ကရန်ကုန်ခေတ်တက်ကိုပြောပါတယ်။စကိုင်းကနေမုံရွာကိုထွက်လာတဲ့အင်အား90ဝန်းကျင်ပါအ
အကျန်းဖတ်စကောင်းစီတက်ရဲ့စစ်ကား3စီးကို1ပြေကျေးရွာအနီးမှာနှစ်ကြိမ်မိုင်းဆွဲတိုက်ခိုက်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်ကား2စီးမိုင်းထိသွားတဲ့အပြင်ကားပေါ်မှာပါလာတဲ့အကျန်းဖတ်စကောင်းစီတက်သားတချို့ထိကြိုက်ဒဏ်ရာရသွားတာကိုသိထားပေမဲ့အရေးအတွက်တိကျကိုတော့အတိမပြုတ်နိုင်သေးဘူးလို့ဗိုလ်အေးချမ်းကပြောထားပါတယ်အဲ့ဒီလိုတိုက်ခိုက်မှုကိုတော့ PKDF MMU DKPDF MMU နဲ့DBBF MMU တို့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာအခုတခါချင်းပြည်နယ်ဟာဟာမြို့နယ်ဗန္ဒလန်ရွာကိုအကျန်းဖတ်စကောက်စီတက်ကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်နေအိမ်15လုံးပျက်စီးခဲ့တယ်လို့တချင်းဂျာနယ်ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တိကိုပြောပါတယ်မေလ2ရက်နေ့မနက်ပိုင်းကကံကောင်းမြို့နယ်ကနေချင်းပြည်နယ်ဘက်ကိုတက်လာတဲ့အကျန်းဖတ်စကောက်စီရဲ့တရင်89စစ်ကြောင်းနဲ့ CNA CDF ပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲဖြစ်ပွားရမှာအကျန်းဖတ်စစ်ကောင်စီဘက်ကထိကြိုက်တေဆုံးမှုများပြားသွားတယ်ဆိုပါတယ်အဲ့ဒီနောက်အထိနာသွားတဲ့အကျန်းဖတ်စစ်ကောင်စီတပ်ကမန္တလန်ကျေးရွာကိုလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်နေအိမ်15လုံးပျက်စီးခဲ့တယ်လို့တချင်းဂျာနယ်ရဲ့တာဝန်ရှိသူတို့ကရှင်းပြထားပါတယ်မန္တလန်ကျေးရွာကပြည်သူတွေကတော့တိုက်ပွဲဖြစ်ပွားတဲ့အချိန်ကစပြီးဘေးလူရာကိုထွက်ပြေးတင်းရှောင်နေကြတဲ့အတွက်ထိကြိုက်မှုမရှိခဲ့သလိုအကျန်းဖတ်စစ်ကောင်စီတပ်သားတွေဟာဟာခါမြို့နယ်အတွင်းကိုလည်းစစ်ကြောင်းထိုးနေတဲ့အတွက်ဟာခါဂန်ဂောလမ်းမိုင်းကကြေးရွာနေပြည်သူတွေဟာလဲဘေးလူရာကိုထွက်ပြေးတင်းရှောင်နေရတယ်လို့တချင်းဂျာနယ်ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တစ်ကိုပြောထားပါတယ်ခင်ဗျဒီတခါစကိုင်းတိုင်းရေဦးမြို့နယ်မှာရှိတဲ့ချမ်းသာရွာကအထက်တန်းစတင်ကြောင်းကိုအကျန်းဖတ်စက်ကောင်စီတပ်ကမိုင်းဆွဲဖြိုချပြီးမိရှို့ဖျက်ဆီးလိုက်တဲ့အပြင်ပြည်သူနှစ်ဦးကိုလည်းဖမ်းဆီးထားတယ်လို့ရေဦးမြို့နယ်စစ်ရှောင်ပြည်သူထောက်ပံ့ရေးအဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒီကနေ့မေလ၄ရက်နေ့မနက်ပိုင်းမှာအကျန်းဖတ်စစ်ကောင်စီတပ်ကချမ်းသာရွာကိုဝင်ရောက်စီးနှင်ပြီးအထက်တန်းကျောင်းကိုမိုင်းဆွဲဖြိုချမိရှို့ဖျက်ဆီးလိုက်တယ်လို့ထမ်းမင်ကုန်းကျေးရွာသားနှစ်ဦးကိုပါဖမ်းဆီးထားပြီးတော့ချမ်းသာရွာမှာတက်ဆွဲထားတယ်ဆိုပါတယ်အဲ့ဒီလိုအကျန်းဖတ်စစ်ကောင်စီတပ်သားတွေစစ်ကြောင်းထိုးစီးနှင်မှုကြောင့်ထမ်းမင်ကုန်းချမ်းသာရွာတစ်ကုန်းသာတောင်ခွင်မယိုးကုန်းနဲ့ညောင်လှရွာတွေကပြည်သူအယောက်3000ကျော်လောက်ဟာဘေးလွရာကိုထွက်ပြေးတန်းရှောင်နေရတယ်လို့ရဲဦးမျိုးနဲ့စစ်ဆောင်ပြည်သူထောက်ပံ့ရေးအဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။လက်ရှိမှာတော့ရဲဦးမျိုးနဲ့အတွဲမှာစစ်ဘေးရှောင်ပြည်သူအရေးအတွက်များပြားနေပြီးအရေးပေါ်စားနပ်ရိက္ခာအကူအညီတွေလိုအပ်နေတာကြောင့်လှူဒန်းလိုတဲ့အလူရှင်တွေအနေနဲ့ရဲဦးမျိုးနဲ့စစ်ဆောင်ပြည်သူထောက်ပံ့ရေး Facebook Page ကိုဆက်သွယ်လှူဒန်းနိုင်ပါတယ်လို့ရဲဦးမျိုးနဲ့စစ်ဆောင်ပြည်သူထောက်ပံ့ရေးအဖွဲ့ကပြောထားပါတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တစ်ကနေဒီကနေ့နေ့လေကင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်နားငယ်ပါ